ရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့လာလာ challenge စီစဉ်ရနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့လာလာ challenge စီစဉ်ရတော့ရိုးရှင်းလွယ်ကူတဲ့ဂိမ်းတွေကိုကစားပြီးတော့မှစုလက်ဆောင်တွေရရှိမဲ့အစီအစဉ်ပဲဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့လာလာ challenge စီစဉ်ရနေပြီးတော့မှကျွန်တော်ပြိုင်ပွဲဝင်၃ခုဖိတ်ခေါ်လာပါတယ်ခင်ဗျာပရိသတ်တွေနဲ့မိတ်ဆက်ပေးကြပါတယ်ဟုတ်ကဲ့ဒီဘက်ကစပြီးတော့ကျွန်တော်တို့မိတ်ဆက်ပေးပါအောင်ခင်ဗျာအာညီမနာမည်ကတော့ခင်တန်စင်ပါဟုတ်သူ ਈ လည်းမရှင်နိုရယ်ပါဟုတ်ကဲ့ပါဟုတ်ကျွန်တော်မိုင်းလေးပြန်ပြန်လာမယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီနေ့ဒလာ challenge စီစဉ်ရနေပြီးတော့ပါဝင်ရှင်ပြိုင်ပွဲပြောင်းဖို့မဲ့၃ခုကမိတ်ဆက်ပြီးသွားပြီဆိုတော့ပထမအဆုံး challenge ကဘာဖြစ်မလဲကြည့်လိုက်အောင် Morning Tower ပြိုင်ပွဲဝင်သည်ခွက်၃ခွက်နဲ့စက်ကူ၃ရွက်ကို Tower ကဲ့သို့ထပ်ဆင့်တိစောက်ရမည်အဲ့နောက်စာရွက်တစ်ရွက်ချင်းစီဆွဲထုတ်ပြီးခွက်များကိုတစ်ထပ်တည်းဖြစ်အောင်လှုပ်ဆောင်ရမည်၃မိနစ်တွင်လှုပ်ဆောင်နိုင်လေတမန်ရရှိပါမည်အဲ့တော့ကျွန်တော်တို့ပထမအဆုံးဂိမ်းကိုတော့ဒီမှာကျွန်တော် demonstrate လုပ်ပြရပါတော့ကျွန်တော်ဆော့ပြရတယ်ဒါပေမဲ့ကျွန်တော်ကတော့တစ်ခေါက်မှအဆင်မပြေပါဘူးဒါပေမဲ့ကျွန်တော်တို့ပြိုင်ပွဲဝင်နေရတော့ပို့ပြီးတော့တော်တဲ့ scale တွေနဲ့တွေ့ရမယ်လို့မျှော်လင့်ပါတယ်အဲ့တော့ပထမအဆုံးကျွန်တော်တို့ပြိုင်ပွဲဝင်တော့တော်တယ်ဘယ်သူများဆော့မလဲဆော့ရတဲ့ UV တောင်းညာတော့သူပထမအဆုံးဆော့ပါမယ်အဲ့ကျွန်တော်ပထမအဆုံးနေနဲ့နောက်မှာကျွန်တော်တို့အချိန်10မိနစ်စပြီဆိုရတယ်ပေါ့နော်ဆော့ရလို့ခွက်၃ခွက်ကိုအလိုအစီရလေးထပ်သွားအောင်လို့လုပ်နိုင်လို့ရှိရင်ကျွန်တော်တက်မှတ်ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ပြိုင်ပွဲဝင်နေအဆင်သင့်ဖြစ်နေပြီလို့ထင်ပါတယ်အဆင်သင့်ပဲနော်ready အားလုံးကျွန်တော်တို့ကောင်းတောင်းလဲဆင်းသင့်ဖြစ်ပြီလို့ထင်ပါတယ်အားလုံးတို့တွေပထမအဆုံး challenge ကိုစလိုက်ရအောင် okay ဒါကျွန်တော်တို့အောက်ကခွက်ထဲကိုကွက်တိကြဖို့ဆိုလို့ရှိရင်ခွက်ကိုတင်ထားရတဲ့နေရာမှာလည်းတော်တော်လေးရေးကြည့်ပါတယ်ပြီးတော့စိတ်ငြိမ်မှုနဲ့လက်မြတ်မှုပထမအဆုံးတစ်ခွက်ဟာဖေးသွားပါပြီကျွန်တော်တို့အချိန်ရတော့စက္ကန့်40လောက်ကျန်သေးရဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့တွေစက္ကန့်30လောက်ပဲကျန်တော့တယ်အဲ့တော့ကို့မှာနောက်ထပ်အနည်းဆုံး2ခေါက်လောက်တော့ကျွန်တော်တို့ခွင့်ရအောင်မယ်လို့ထင်ပါတယ်တော့အဆင်မပြေပါဘူးစိတ်နဲ့ငြိမ်မှုနဲ့လက်မြန်မှုတော့လိုပါလိမ့်မယ်စက္ကန့်20ကျော်လောက်ကြာမှာသေးရခင်ဗျစက္ကန့်20လောက်တော့ကြာအောင်မယ်ဒီကမြန်မြန်ဆန်ဆန်ဖြစ်ဖို့လိုတယ်ကျွန်တော်တော့မလုပ်တတ်ဘူးဒါပေမဲ့အားပေးရတဲ့မှာတော့တယ်အခွက်ရသွားပြီဒီတစ်ခွက်ရဟုတ်ကဲ့ပါကျွန်တော်တို့အချိန်73စက္ကန့်အလိုပါပဲကျွန်တော်တို့ပထမဆုံးပြိုင်ပွဲဝင်ရဆိုလို့ရှိရင်တော့ရမတ်တမတ်ကိုရယူသွားနိုင်ဖြစ်ပါတယ်အဲ့တော့နောက်ထပ်ပြိုင်ပွဲဝင်တွေကဒီ game ကိုကျွန်တော်တို့ဖေးခဲ့မယ်ဆိုလို့ရှိရင်တော့ပထမအောင်တော့တမတ်အနေနဲ့သူဥဆောင်နေမှာဖြစ်ပါတယ်အဲ့တော့နောက်ထပ်ပြိုင်ပွဲဝင်တွေရဲ့ရှင်ပြိုင်မှုကိုကြည့်လိုက်ရအောင်လာလာ challenge ဒုတိယပြိုင်ပွဲဝင်ခလာလေးနေပေါ့ကျွန်တော်တို့ဒီမှာကျွန်တော်ပြိုင်ပွဲဝင်အရန်ကိုသူကစိတ်အားတက်တန်နေပြီဗျာတမချစ်ရတယောက်ကတမတ်ရရောတော့သူကစပြီဆိုတာနဲ့ပြိုင်နေနေပြီဟိုခလာလေးကျွန်တော်တို့ဒီကနေပြီးတော့ time မှာ10မိနစ်ရပါမယ်ဒုတိယပြိုင်ပွဲဝင်ရပြိုင်ရှင်ပြိုင်မှုစပါမယ်အဲ့တော့ ready ဖြစ်ပြီလို့ထင်ပါတယ် ready ပါ go မယ်โอเคအချိန်10မိနစ်ကတော့စာပြီးတွားနေပြီဖြစ်ပါတယ်ကျွန်တော်ရှေ့ရပြိုင်ပွဲဝင်အမားတွေကိုကျွန်တော်တို့အတူယူပြီးတော့ဒီတစ်ခေါက်မှာတော့တသက်ရရနဲ့ပထမဆုံးတစ်ခွက်မရပါဘူးဆိုတော့ကျွန်တော်တို့စိတ်ငြိမ်မှုလိုပါတယ်လက်မြတ်မှုလိုပါတယ်ဒီကဲကစပြီးတော့ကိုကတီဆောက်တဲ့ရလဲမှန်မှုလိုပါတယ်တော့တစ်ခုမရသေးပါဘူးမြန်မြန်လေးဆွဲဖို့လိုပါတော့အချိန်ကတော့စက္ကန့်30လောက်ကျန်အောင်ပဲဆိုတော့ကောင်းကောင်း try လုပ်ရပါတယ်ဆွဲတဲ့အခါမှာလက်မြန်မြန်ဆွဲဖို့လိုပါတယ်အဲ့ဒါလေးဒီထားပေးပါမြန်မြန်ဆွဲမယ်ဖက်ဟုတ်တယ်ဗျာဟုတ်ကွာဖက်โอเคကျွန်တော်ဒီခေါက်မှာတော့စက္ကန့်30လောက်တတရာကြံပြီးတော့မှစက္ကန့်20ကျော်လောက်ကြံပြီးတော့မှဒုတိယပြိုင်ပွဲဝင်ကဒီ game ကိုလည်းအနိုင်ရရှိသွားပြီဖြစ်ပါတယ်အဲ့တော့ပြိုင်ပွဲဝင်နှစ်ဦးကတော့တမက်စီရသွားပြီဗျာနောက်ဆုံးပြိုင်ပွဲဝင်ကသူ့အတွက်နည်းနည်းလေးပို့ပြီးတော့စိတ်လှုပ်ရှားစရာကောင်းသွားတဲ့ပြိုင်ပွဲဖြစ်မယ်လို့ထင်ပါတယ်နောက်ဆုံးပြိုင်ပွဲဝင်ရဲ့အရှင်ပြိုင်မှုကိုကြည့်လိုက်ရအောင်အဲ့တော့ကျွန်တော်တို့ဒါကနောက်ဆုံးပြိုင်ပွဲဝင်ကရှေ့ရနှစ်ယောက်ကဒီ game ကိုလွယ်လွယ်ကူကူလေးဆော့သွားတယ်ဆိုတော့သူ့အတွက်တော့နည်းနည်းလေး challenge ဖြစ်နေမယ်လို့ထင်ပါတယ်ဟုတ်တယ်မလားโอเคအဲ့တော့အကောင်းဆုံးကြော်ပြနိုင်ပါသေးလို့ဆုတောင်းပါတယ်ကျွန်တော်တတရပြိုင်ပွဲဝင်ရဲ့ဂိမ်းစတင်ပါပြီချိန်10မိနစ်ကတော့စပြီးတော့တွားနေပါပြီဆွဲရည်ကြကြကျွန်တော်တို့ထပ်ထားတယ်လက်မြန်မှုလိုတယ်စိတ်ငြိမ်မှုလိုတယ်အခုတည်းကတော့တုံနေပြီโอเคကြီးလိုက်မယ်လက်သာတုံနေတာခွက်လဲလဲโอเคနောက်တစ်ခေါက်ပြန်စားလိုက်မယ်စက္ကန့်40လောက်ကျန်သေးတော့အေးဆေးဆော့လို့ရပါတယ်မြ мян ဆန်ဆန်လေးဆွဲဖို့လိုပါလိမ့်မယ်โอเคအခုရရတယ်မှောက်ချင်နေပြီကျွန်တော်နည်းနည်းဝိုင်းကူပေးလိုက်မယ်โอเคနည်းနည်းလေးတော့မြ мян လှုပ်ဖို့လိုတယ်စက္ကန့်30လောက်ကျန်သေးတော့နောက်ထပ်2ခါလောက်အမားလှုပ်လို့ရပါသေးတယ်โอเคမဟုတ်သေးဘူးမဟုတ်သေးဘူးမဟုတ်သေးဘူးစက္ကန့်20လောက်လိုသေးရဲ့ပထမတယောက်လည်းဒီချိန်မှာပဲနိုင်ရရှိသွားဖြစ်ပါတယ်အဲ့တော့ကျွန်တော်ကြိုးစားမယ်ကြာရို fighting เอ้ยเซซันก็เอาเลยอ่ะโอเคကျွန်တော်တို့တွေပထမအဆုံးပြိုင်ပွဲဝင်3လောက်อ่ะဆိုလို့ရှိရင်တော့ပထမအဆုံး challenge ကိုတော့အနိုင်ရရှိသွားပြီဖြစ်ပါတယ်ခင်ဗျအဲ့တော့
ပရိသတ်များအားလုံးပဲကျွန်တော်တို့ဒုတိယခြေလှမ်းကောဘာဖြစ်မလဲဆက်ပြီးတော့ကြည့်လိုက်အောင် And the best ပြိုင်ပွဲဝင်သုံးဦးသည်တူညီသောအခွင့်အရေးနဲ့အတူအန်စာတုံး10တုံးရရှိမည်ဖြစ်သည်ပြစ်မှတ်အတွင်းသို့အများဆုံးပြစ်သွင်းနိုင်သူသည်အမှတ်တမှတ်ရရှိမည်ဖြစ်သည်ကဲကျွန်တော်တို့ဒီတစ်ခေါက်ဒါဒုတိယခြေလှမ်းကစတော့မယ်စတော့မယ်ဆိုတော့ပထမတစ်ခေါက်ကတော့အမှတ်ကိုတယောက်တစ်မှတ်ခွဲယူရတယ်ဒီတစ်ခေါက်ကတော့ကျွန်တော်တို့နည်းနည်းလေးအမှန်အစလည်းတော်ရမယ်ဘယ်နှလုံးလောက်ဝင်မယ်လို့ထင်လဲ10လုံးပေါ့10လုံးအပြတ်ဝင်မယ်โอเคဗျာကျန်တဲ့ challenger နှစ်ယောက်ကတော့10လုံးဆိုတော့မျက်နှာရောင်မဲ့ပါတမ်းဟာဟာโอเคကျွန်တော်ကဒီတစ်ခေါက်10လုံးလုံးဝင်အောင်ပြင်မယ်ကျွန်တော်တို့ရဲ့ပြိုင်ပွဲဝင်ရဲ့စတင်လိုက်ပါပြီโอเคကဲတော့10လုံးကနေ9လုံးပဲကျန်တော့မယ်မဟုတ်သေးဘူးခင်ဗျာမဟုတ်သေးဘူးမဝင်သေးဘူးဟာကျွန်တော်တို့10လုံးလုံးမဝင်ဘူးပြောရလားမသိဘူးဟာကျွန်တော်တို့ performance ပြသွားပါတယ်ခင်ဗျာเนาะတစ်လုံးနဲ့တိုက်ပြီးတော့တွင်းပြလိုက်တာကဲအခုကျွန်တော်ဘယ်နှလုံးကြံအောင်မလဲ၄လုံး၅လုံးကြံအောင်မယ်ဟာသူ့ရဲ့လမ်းကြောင်းမှာတစ်လုံးက auto pick ထားပြီးသားကျွန်တော်တစ်လုံးပဲဝင်ထားပါသေးတယ်လက်ရှိချိန်ကြီး၁၀လုံးပေါ့၁၀လုံးပေါ့အဲနှလုံးဝင်သွားပါပြီ၃လုံးခုမှလက်စတွေအမှန်လာတာလီလုံးစားလာတဲ့ကကျွန်တော်တို့ဒီလိုမျိုးဟို frame လေးကိုတဲ့တေချာလေး flow ကိုတည်ပါလို့ရှိရင်သူ10လုံးလုံးဝင်နိုင်ပါတယ်။ဒါပေမဲ့ဒီခေါက်မှာလေးလုံးဆိုတာတေချာပေါ့ကျွန်တော်တို့ဥဆောင်နိုင်တဲ့အခွင့်အရေးရှိပါသေးတယ်။ဆိုတော့ဒုတိယပြိုင်ပွဲဝင်ကဘယ်နှလုံးဝင်မလဲဆက်ပြီးတော့ကြည့်ရအောင်။အချိန်ဆိုတာတမတ်ရပြီးသွားပြီ။ရှေ့ရပြိုင်ပွဲဝင်ကလေးလုံးဝင်လာတယ်။ဘယ်နှလုံးဝင်မှာထဲလဲ10လုံးပဲဒါပဲ။ကျွန်တော်သိတယ်အကုန်လုံးက10လုံးပဲ။တော့ယုံကြည်ပါတယ်ဒီခေါက်တော့10လုံးလုံးဝင်အောင်ပြစ်နိုင်မလားဆိုတာဆက်ပြီးတော့ကြည့်ကြပါမယ်။ကဲအောက်ရှိုးစလိုက်အောင်။哦မဟုတ်သေးဘူးမဟုတ်သေးဘူးတို့လမ်းကြောင်းရှာမတွေ့သေးဘူးပထမဆုံးတော့ဟုတ်တယ်ဟာနည်းနည်းနီးစက်နေပြီစိတ်လေးနည်းနည်းထိန်းပြစ်မယ်မဝင်သေးဘူးမဟုတ်သေးဘူးမဟုတ်သေးဘူးဟိုဘက်တို့ဒီဘက်တို့တော့လုံးနေတယ်ဒါပေမဲ့တစ်လုံးမှမဝင်သေးဘူးခင်ဗျာကျွန်တော်လိုပဲကျွန်တော်လိုပဲတေချာပေါ့ကျွန်တော်လည်းဒိတ်ကဲကိုစောကြည့်တော့မဝင်ဘူးနှလုံးကျန်သေးတယ်ကျွန်တော်တို့တစ်လုံးဝင်သွားပါပြီတလုံးဝင်ဝင်လာပါတယ်ဟုတ်ပါတယ်တော့ဒီကိန်းကနည်းနည်းလေးတော့ခက်ပါတယ်เนาะโอเคအဲ့တော့ကျွန်တော်တို့တွေဒါဒီတစ်ခေါက်မှာတော့အမှတ်မရနိုင်တော့ဘူးပေါ့เนาะโอเคပါတတိယပြိုင်ပွဲဝင်အောင်အမှတ်ရသွားမလားဒါမှမဟုတ်လို့ရှိရင်ပထမဆုံးပြိုင်ပွဲဝင်ရပဲအမှတ်ရသွားမလားနောက်ဆုံးပွဲမှာကြည့်လိုက်အောင်ကျွန်တော်တို့ဒီတစ်ခေါက်မှာတော့ပထမဆုံးပြိုင်ပွဲဝင်၄လုံးဝင်လာရဆိုတော့ကိုက၄လုံးဝင်အောင်ပြစ်လိုက်တာနဲ့အမှတ်ရပြီ၅လုံးဝင်လို့ရှိရင်တော့တေချာပေါ့ကိုက item ကိုကိုတယောက်လည်းရတာမှာ၄လုံးဝင်ကျွန်တော်တို့အမှတ်ခွဲပေးရမယ်။၅လုံးဆိုလို့ရှိရင်တော့တေချာပေါ့ကိုတယောက်တည်းနှစ်မှတ်နဲ့ဥဆောင်တော့မယ်နော်။အဲ့တော့အနည်းဆုံး10လုံးဝင်စရာမလိုတော့ရှေ့ရပြိုင်ဝင်ဝင်နေလို့ကျွန်တော်ကြွားသွားစရာမလိုဘူး။ဘာလို့ဘယ်သူမှလည်း10လုံးမဝင်ဘူးဆိုတော့အဲ့တော့၅လုံးဝင်တာနဲ့ကျွန်တော်တို့ဥဆောင်မှရရှိမှာဖြစ်ပါတယ်။ကျွန်တော်ပြိုင်ပွဲလေးကိုစလိုက်အောင်။ကျွန်တော်တို့ပြိုင်ပွဲဝင်နေတဲ့၅လုံးပဲကျွန်တော်တို့ဝင်ုံနဲ့ဥဆောင်မှရရှိမှာဖြစ်ပါတယ်ခင်ဗျာ။ပထမဆုံးလုံးလွဲသွားတယ်ဒုတိယတစ်လုံးလွဲနေတော့မယ်။ဥဆောင်မှရရှိမဲ့အခွင့်အရေးနဲ့တလုံးဝင်သွားပါပြီဟုတ်ပါတယ်ခင်ဗျဒုတိယတလုံးမဝင်ဘူးနှလုံးမဝင်သေးဘူးကျွန်တော်တို့ဒီလေးလုံးလုံးဝင်နိုင်လို့ရှင်၃လုံးကြံပါသေးရဲ့ဟာကျွန်တော်နှလုံးကြံပါ Okay ကျွန်တော်နှလုံးတော့ဝင်သားပါတယ်ဒါပေမဲ့ပထမဆုံးပြိုင်ပွဲဝင်ကကျွန်တော်တို့တွေဒါလေးလုံးတော့ဝင်သားရဲ့ဆိုတဲ့အတွက်ကြောင့်မလို့ဒီတစ်ခေါက်မှာတော့ကျွန်တော်တို့အာပထမဆုံးပြိုင်ပွဲဝင်ရပဲနှစ်မှတ်နဲ့အတူတူဥဆောင်သွားပြီဖြစ်ပါတယ်ခင်ဗျာကျွန်တော်နောက်ထပ်ဂိမ်းတွေမှာဘယ်သူတွေဥဆောင်သွားမလဲဆက်ပြီးတော့ကြည့်လိုက်အောင် General knowledge ပြိုင်ပွဲဝင်များသည်ရောင်စုံခဲတံတွေကိုအရှိမရှိရဲ့ချင်းတွေကိုပြစ်ထည့်ရမှာဖြစ်ပါတယ်ခဲတံဝင်သွားတဲ့ပြိုင်ပွဲဝင်ကသာအဖြေကိုဖြေဆိုခွင့်ရှိမှာဖြစ်ပြီးတော့မေးခွန်း၅ခုမေးသွားမှာဖြစ်ပါတယ်အဖြေမှန်တစ်ခုတိုင်းအတွက်တမတ်ရရှိမှာလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ပထမအဦးဆုံးဒါမိကုန်းနေစပြီးမိပါမယ်ဘယ်သူတွေဖြည့်မှန်သွားမလဲဘယ်သူတွေအမှတ်တွေရမလဲဆက်ပြီးကြည့်ရပါမယ်เนาะအဲ့တော့ပြိုင်ပွဲဝင်၃အောင်လုံးကျွန်တော်တို့ဖြည့်စင်တဲ့သူကဒီတဲကိုပြစ်ထည့်ရမှာဖြစ်ပါတယ်ပထမအဦးဆုံးဝင်တဲ့လူဖြည့်ရမယ်เนาะအဲ့တော့ပထမအဦးဆုံးမိကုန်းအနေနဲ့ကျွန်တော်တို့တော်တော်များများကြည့်ဘူးတဲ့ရုပ်ရှင်ဇာတ်ကားတကားပါတကြံမိုးကကြည့်ဘူးမယ်လို့ထင်ပါတယ်เนาะတကြံနဲ့ပတ်သက်ပြီးတော့တော်တော်များများအမှတ်တရရှိမဲ့ဇာတ်ကားလူတိုင်းကြိုက်ကြတဲ့ဇာတ်ကားတကြံမိုးရုပ်ရှင်ဇလန်းရဲ့နောက်ကျော်ရိုးယူထားတဲ့မြို့ရဲ့နာမည်โอ
okay ဟာဒီဘက်ကတယောက်ရင်ဝင်သွားပါရတော့ဆိုတော့ okay ခဏလေးပါအဲ့တော့ပထမဆုံးဖြေလို့ရပါမယ်မန္တလေးမန္တလေးမျိုးဆိုလို့ရှိရင်တော့အမတ်တမတ်ကိုထက်ပြီးရောရရှိသွားပြီဖြစ်ပါတယ်ခဗျာ okay ပါအဲ့တော့အရန်ကိုပြဲပါအတူတူဝင်သွားမှာတော့ကြည့်နေတာဘုံဆိုပြီးတော့ခုံဝင်လာတာပါတော့ပထမဆုံးမိကွန်ကျွန်တော်တို့တွေဒါတချံမူရုပ်ရှင်ဇာတ်ကားရဲ့နောက်ကျော်မြို့နံပါတ်နောက်ကျော်မြို့နံပါတ်ကဘယ်မြို့လဲဆိုတော့မန္တလေးမြို့ဖြစ်ပါတယ်ကျွန်တော်တို့ပထမဆုံးပြိုင်ပွဲဝင်ရအခုဆိုလို့ရှိရင်တော့သုံးမှတ်နဲ့အတူတူဆက်ပြီးတော့ဥဆောင်နေဖြစ်ပါတယ်ခင်ဗျဒုတိယမိကွန်ပါရောဘယ်သူတွေအမှတ်ရပါမလဲဆက်ပြီးကြည့်လိုက်အောင်ကျွန်တော်တို့ဒုတိယမိကွန်ဆက်ပါမယ်ဒုတိယမိကွန်အတွက်ကိုဒီခေါက်မှာကျွန်တော်တို့ဒါတယောက်တစ်လက်စီပြစ်ပြီးတော့ဗျဘယ်သူတွေဝင်လဲဆိုတာကျွန်တော်ကြည့်ပါမယ်နော်အဲ့တော့ဒုတိယမိကွန်အတွက်ကတယ်လီဖုန်းကိုစပြီးတီထွင်ခဲ့တဲ့လူရဲ့နာမည်ကိုဖြေပါဒီမှာဘဝမကင်နေတော့ဟုတ်ကဲ့တယောက်ကလေးပြပါမယ်တယောက်ပြပြီးသွားပြီမဝင်ဘူးဟုတ်ပြီဟုတ်ပြီမဝင်သေးဘူးโอเคမဝင်သေးပါဘူးဟုတ်ဝင်သွားပါပြီဆက်ပြပါအောင်မှားလို့ရှိရင်ကျွန်တော်ဆက်ပြီးတော့ဟုတ်ကဲ့ဒုတိယကြောင့်ဝင်ပါပါအဲ့တော့နောက်ဆုံးမှဖြေမယ်เนาะအဲ့တော့တယ်လီဖုန်းကိုစပြီးတော့ထွင်တဲ့လူနာမည်ကျော်ဟင်းလားဟုတ်ကဲ့Mrs. Hello ya Kim. Eh ma Kimbo. Mrs. Hello ya Kimbo. ကျွန်တော်လည်းဘယ်သူလဲတော့မသိပါဘူး။အပြည့်မမဟုတ်သေးပါဘူးခင်ဗျာ။ပြောလို့ရပါရဲ့။မဖြစ်ပါ။ Graham Bell. Graham Bell ဖြစ်ပါတယ်ခင်ဗျာ။ဟုတ်ပါတယ်ခင်ဗျာ။အခုဆိုလို့ရှိရင်တော့ကျွန်တော်တို့ဒါဒုတိယမိကွန်းကိုဒါတော့တတိယပြိုင်ပွဲဝင်အောင်ဆိုလို့ရှိရင်တော့မှန်အောင်ဖြည့်ပြီးတော့မှနှစ်မှတ်ကိုရရှိတာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ကျွန်တော်တို့တတိယမိကွန်းမှာဘယ်သူတွေဆက်ပြီးတော့အပြည့်မှန်ရမယ်။ကြည့်လိုက်အောင်။